ကျွန်တော်ကြောင်ကြောင်ရောက်မယ်ဒီနေ့ Sunday ဆိုတော့ကလေးတွေလည်းအကြောင်းပေးတော့ဖွားရင်ပို့ပြီးတော့ကျွန်တော်ဆုံးခဲ့အပြင်ခဏလေးခတ်လာမိုးမရွာတဲ့အချိန်လေးဘိုးကခဏလေးရွာတော့ကြောင်ကြောင်ထဲမှာမိုးလေးလိုက်ပတ်စားမယ်ကိုကြည့်ကြည့်ကြည့်ကျော်ရတာလေးဝယ်ပြီးတော့ကျွန်တော်ရဲ့ဆရာအေကိုသွားပါမယ်သူဟိုကနှမ်းပို့တဲ့ပစ္စည်းတွေသွားယူပေးရပါမယ်ကဲလမ်းလျှောက်လိုက်အောင်ပြကဲအခုကျွန်တော်တို့ကြောင်မြောင်းလေးရနေကြံထွက်လာပြီဇနဘာသာနောက်ကျောနေရလေးဖြစ်ပါတယ်မော်လာလမ်းလျှောက်မော်ဝိချာဝိချာကျွန်တော်ကြောင်မြောင်းလေးမှာဝင်ပတ်ပြီးလမ်းလျှောက်ကျွန်တော်ဘီရနှစ်ခုထက်တော့သူကဘာမှမတော့ရေတော်မတော့ကျွန်တော်ဆက်စားနေတဲ့ကကြေးကဆိုင်ကိုဖွင့်နေတယ်ကလေးတို့တော့ရောလို့ခုကျွန်တော်တို့တွေကန်တော်ကြီးတပတ်ပတ်ပြီးလမ်းလျှောက်နေပြီးပန်းစိုးရန်အထက်လမ်းကိုသွားပါအဲ့ကနေပစ္စည်းတွေယူပြီးမှကျွန်တော်တွေကားခါပြီးအကျန်တော့အခုဒါပါမှတ်တာမဆလာတယ်ဟုတ်ပါဘူးဟာပါပါမှတ်တာမင်္ဂလာပြီးနားမနေပါတော့မတိုင်နိုင်မယ်တို့ကမကြွယ်ဘူးအဲ့ဒါလေးကပါလာပြီ။ဘေးကြိုက်ဘလောက်လဲ။ဘာဖြစ်ဆိုင်လို့။ဘောင်းမီဘလောက်လဲ။ဘောင်းမီဘလောက်လဲ။မဘောင်းမီဘလောက်လဲ။မ။မ။ဘလောက်လဲဘောင်းမီ။ဘလောက်တော့ตัวตัวนี้อ่ะงวยไหนอุถนาตัวหนองก็ปักเน่ตวยเจเลยอ่ะยกเนี่ยสู้ไม่ได้มารู้ดิจองๆนี่ตะแบบล้างช่อไปชุ้ยๆเหมือนสิว่ะจนตาอจีกองด้วยอันเดอร์เวียร์อ่ะนี่คันนึงซุงยาได้โอ้ซีซั่นเนี่ย2000 2500 40 รอบเว้ยมึงเมยอ่ะ305ก็เลยสิดลุใหญ่เว้ยมาป่ะตัวโคบักกูตัวดันตื่นนี่รอ40อ่ะဟုတ်ကဲ့ကပါပြဿနာရန်တွေ့လို့ကျွန်တော်တို့အလွယ်3,500လို့ဖခင်နဲ့ပြောလိုက်တဲ့အချိန်မှာကျွန်တော်လည်းမွေပြတော့ကျွန်တော်တို့မွေနေဦးတယ်ဘာလို့ဆိုရောဟမ်တို့ပုံစံမွေနေဦးတယ်အဲ့ရောပါချွေးသူကချွေးတက်တာချွေးရအတွက်ချွေးတက်ပြီးကြားရင်ကျွန်တော်သေမလားကျွန်တော်ဘလိုင်းကျွန်တော်သာအတွက်ကျွန်တော်ဝယ်နေတာဘာအဲ့ဆိုင်လေးရတက်တာလေဟိုဆိုင်ကြီးရကြတော့မုံမဲတော့ပဲခလေးဟာရှိကျွန်တော်လုံးဝရကဲအဲ့တော့ကျွန်တော်ဒီကန်တော်ကြီးဘက်ကိုကန်လက်ကူးမယ်ဗျာမဖဲတော့ဘူးသူကျွန်တော်ကပဲတုတ်စားဖို့လိုက်ရှာတယ်မတွေ့ဘူးဖြင့်ကျွန်တော်တို့တော့ဆောလို့တော့ဒါမှမဟုတ် Sunday မှာအရင် Sunday ကပိုစီရအခုကပြောင်းနေနော် Sunday ကပလာဇာတို့ဟိုကတော့သိမရှိဘူးဂျာရက်ကပိုစီနော်ငင်သာသေးတော့နော်ဒီပို့တာကျောက်တုံးရောက်ခါစားမှုအပဲတို့ခုကျွန်တော်တွေ123လမ်းတဲကနေဟိုမြောင်စင်ကျွန်းရှိတဲ့ဘက်ကိုကျွန်တော်လမ်းဆက်လျှောက်လိုက်ပိကဘယ်လောက်ကြီးလေးရေခဲ့မို့900ပါဗျာကိုစားပါရွှေလက်ရရေခဲ့မို့ဟာရတာသားပါဟုတ်ပါဗျာရာတိခွားခွားနဲ့လုံးနဲ့ဟိုစတော်ဘယ်ရီလေးတက်လို့ရရယ်ချောကလက်တက်လို့ရချောကလက်အဆုံတက်လို့ရဟာမိုက်တယ်ဗျာဒါပေမဲ့ဒီနေ့တော့ခိခောက်ပေါ့ဟာအရသာရှိရရဟုတ်တယ်မလားအရသာကိုဖွင့်လို့ရတယ်ဟာနားတော့တန်နေတော့ရှိဟာမိုက်တယ်ကွာကဲညီတဲ့ပဆိုင်ရယ်ကြိုက်လားတငယ်ပြောင်းသွားခဏဝေးရနော်ဟာချိုးနေရလားဟုတ်တယ်
ตระทำอะไรนะสักตรงไหนจันโอ้ยไอ้ยี่ดูเนี่ยมาลูกเยอะละแต่ตัวจันโอ้ foreigner ละจันโอ้ยฮู้เดียลูกเยอะเลยตัวตัวจันโอ้ยมาลูกเยอะเลยท่าเลยยังไงไอ้พี่จันโอ้ยเช่นที่เป็นลูกศิษย์จันโอ้ยจันโอ้ยสัญญาว่ามีมูนี่เดี๋ยวอันนี้แต่ไงจีนอะไรจันโอ้ยมันจะได้แบบจันโอ้ยเปลี่ยนตัวไปเดี๋ยวมันเปลี่ยนเข้าอีกจังฟงจะลงเนี่ยลูกศิษย์เนี่ยจะเปล่าจันโอ้ยเอาไว้ไอ้ตัวนั้นยี่ดูตัวจันโอ้ยมีชีพยาเสียน่ากันออกมามันนี่อะไรว่าจะเอาไปอะไรโอ้ยแต่ว่ามันมี foreigner ที่นู่นแล้วส่วนใหญ่จะซีดีมันมาโหดีกว่าซีเวอร์หรอจันโอ้ตัวโอ้นู้นเสร็จแล้วรู้รู้ความเนี่ยตัวนี้ตัวนี้นู้นเสร็จแล้วหมดไปเนี่ยตัวนั้นหรอนั่งเงี้ยตอนนี้ซีเวอร์หรอนู้นเสร็จแล้วผมเนี่ยไม่รู้หมดซีนอะไรอ่ะก็ตัวมีมาดูเบลกี้เวอร์เนี่ยตัวจันโอ้โอ้ foreigner หมดเลย foreigner มีมาสักครั้งมั้ยแต่เด็กผมนะนะตัวไม่ปิกลาปิกลาเปล่าแม่มาสักก็ไม่ปิกลาปิกลาเปล่าไม่ปิกลาปิกลาหมดนกเรียกสักก็ปีมั่งปีโอเคคลีนเนี่ยดูไม่ซาหรอกเอาได้ซาหรอกยาดาชิกับอ่ะเหมียวเดินอยู่ป่าวอ่ะถ้าจโนยะชื่อสงตังเงินจีนตัวอีหมูตัวปูเลยสงตังเงินจีนยูชื่อเสาน่าว่าจโนใจนี่ตุ๊กฟงน่าจะไปเลยเนี่ยเนาะแต่ปะขยี้ตัวผู้ชื่อแต่ปะเราจะเนาะตัวเนี่ยไปอยู่หมดเดียวแค่เชียร์อ๋อแกจะกูเลยคุณพ่อการันเลชช์อ๋อไม่ใช่ผมไอ้แต่ก็ไอ้แกว่าจะทำบ่อนี่เลชช์ไม่ใช่ผมจันโอ้ยไอ้เดียวเวียนมือเดียวเวียนมือเลชช์อ๋อจันโอ้ยยืนสั่นเสียวจีนอ่ะเส้นบีเนาะตามที่เราทักคนละทักคนละเลยที่คนเนี่ยติดมาไล่ดูจันโอ้ยเนี่ยเปิดตัวทำไรดูดีแก่ไม่ได้หรอกก你到底过去了，把人就拉二点嘞。干了嘛？拉把的话，拉松针的也给啥？看没了？没看这些嘛？那边把人弄到什么？我那边不玩。是那那一路，要比去的靠比单少了。这没下来地上，你不来地上，你一点都不少。咱少了光了，就那南边偏乡里家里为什么？咱少了在。真的蛮小的，侬啊，不稀有的，真的有可能蛮稀，都蛮老实的侬。我们那某年蛮小的，两分小的侬。今天都来没呢，在哪里？我话题在讲啥嘞？哇，咱们表达兴趣在讲啥侬？反正真的好啊，过来偷来来看叫就行。晓得哈嘛，这都包的好，真的批下来的，真的哎，低价真的。是奶奶阿用洗手，阿那生来的，南北米怪米也大，生米爱好奶奶问两对嘛就好嘞，加上也高边生意，阿就入手就会啥，比如南小的，比如那太小的，自己该产款地方呢，然后比人家不到的，就我们就可以提拔出来，阿是用少来的挂位噶，比如我们说。တောင်မေပလာဇာကနေမင်္ဂလာဇီမင်္ဂလာဇီကနေခုဟိုစနောင်းကဟိုချားတယ်မင်္ဂလာဇီတော့ကျော်လန်းလန်းတယ်ခုမျောစင်းကျော်ကျွန်တော်ပန်းစိုးရန်ကိုဆက်ပြီးရှောက်တယ်ဒ
ဒါဆိုတော့ဆက်ပြီးရှောက်ပါမယ်အနာယူရတယ်ပြောများတာနော်အားလုံးကောင်းဖျားစုမိုးကြွပြပါဗျာကျွန်တော်ဒီအသက်ရွယ်ဒီဒီရဲကိုကျွန်တော်မရောက်ဘူးအပြင်းနေကဖြတ်သွားပါရောက်ဘူးမင်းကရောက်ဘူးတယ်ဒီရဲဒီရဲကိုမရောက်ဘူးဟုတ်ကဲ့ဝေးအရှိမလောက်ပဲပွဲတွေပါရေလုံးကျင်းတော့ရောက်ဘူးဒီထိဒီဘက်တွေရောက်တော့မရောက်ဘူးလားတစ်ခါလေဟိုမှာ high wifi ပတ်စံသွားဆောင်ပြီးညပိုင်းနော်ကားကွေသွားလို့ဆိုရင်ဒါလမ်းမြင်တော့ဖြစ်ဟိုကဖျားပဲအတော့ whole battle ရှောက်လို့ရှင်တို့ပန်းစိုးတော့ပေါက်တယ်အပေါက်မရှိတော့ဘူးနော်တို့တန့်ရမဖြစ်နဲ့ကျွန်တော်တို့တွေသွားမှာ whole တရားအစုံ whole မှာမြင်နေရတဲ့အဆောက်အဦဖြူရောနောက်သွားပါကျန်နိုင်ရင်ကွန်ထိုးတော့ဟိုကလမ်းမရှိတော့ဘူးအဲ့တော့ကျွန်တော်တွေဒီပန်းညာနေပြန်ဖောက်ပြီးတော့အပြင်ကနေကျွန်တော်ဆက်ရှောက်အောင်လေမြေပတ်ရှိရပန်းနေဟို high wifi ဟိုရုံးရှိတဲ့ခလာဆိုင်မတဲ့နိုင်ကိုတို့လာတဲ့ဟိုအထရီယံဘာရှိရအပေါ့အဲ့တော့တစ်ပင်နဲ့အမြဲတမ်းဆင်းရဲနေတာနော်လူနော်နည်းနည်း fresh တော့ဖြစ်တယ်နော်အဲ့တော့ကျွန်တော်တို့လက်ဆေးရှင ကျွန်တော်ကအထက်ပန်းစူရန်လန်ဘီပွိုက်တောက်ကိုရောက်လာပါပြီဗျာမောလာလန်ဆိုမောစလုံးမောစလုံးဒီရင်တာကဲကျွန်တော်ဒီကိပောက်မှာပုံဆက်ပြီးကျွန်တော်တစ်ခေါက်ပဲပေါ်ရောက်ခဲ့ကျွန်တော်ခေါက်ကြအောက်မှာဆိုတော့အခန်းနံပါတ်ကိုကျွန်တော်ထပ်ပြီးမေးလိုက်ပါဦးကိပောက်တော့ရောက်ပြီပြီးတော့တက်လေးကနေပေါ်တက်မယ်ပစ္စည်းတက်မယ်ပြီးกระทบบาร์กราวด์โฟลเดอร์มา1 1 1เนี่ยอันนี้รู้ว่า17ทําไม10เนี่ยจะซีบ้องเราอยู่ล่ะพี่เราအဲ့အမီးအပြက်ဒီပြတော့ဟိုလုတ်ဝင်လာဆိုတော့ရှင်တော့လက်ပြော့လေးတော့လုတ်မှုခဏတစ်ပြုတ်နိုင်ကွယ်လောက်နားပိုင်မင်းနေနေနေပြုတ်ပြင်းတော့လုတ်ပေါ့ဒီညနည်းနည်းဟိုကျွန်တော်ကြည့်ကြတဲ့အခီးဖြစ်ပြက်လေးတစ်ခုဗီဒီယိုပြပြီးစကားပြောအဲ့ကြောင့်ပြန်ပြပြီးစကားပြောအင်ကျေးပါညနေတဲ့စောင်းThank you.
လေးလေးတွေအကျယ်မြောက်တွေ့တတလုံးနေပြီးသွားရတော့ကျွန်တော်ရည်စရာတစ်ခုပြအောင်လို့ခင်ဗျားတို့ရည်စရာပြခင်မှာကျွန်တော်ငငယ်ဟောအကြောင်းကျွန်တော်အရင်ပြောပြကျွန်တော်ဟိုဆောင်းဝယ်ဖြေထားပြီးရဲ့အချိန်ပေါ့အကြတန်းကြောင့်တော့အတော်အတော်ရဲ့အလုပ်ကိုဝင်ကူလုပ်ရင်းနဲ့ကျွန်တော်ခီးသွားအဲလေကျွန်တော်ကျွန်တော်ပစိုးနဲ့ဟိုချင်းရှိုင်းလက်ရှိနဲ့ကျွန်တော်ပစိုးနဲ့ဝတ်ထားဖန်စီတဲ့ရောကျွန်တော်ခေါင်းလေးရောက်ပေါ်ရစ်ယောင်းနေနေမနိစ်ကျော်ကျော်ဆိုကျွန်တော်လိုက်နှုတ်ဆက်ပြီးတော့ကျွန်တော်မဟုတ်ဖို့တောင်းတော့အဲကျွန်တော်အရောင်းလို့ညီလေးတို့ငါရန်ကုန်ကလာတာလို့အဲအဲ့လိုကျွန်တော်ပြောခဲ့ရလေးကျွန်တော်မှတ်မိရဲ့ပြီးရင်ကျွန်တော်အဲ့လိုကျွန်တော်ဟို FMCD အရှိမအဲ့လိုဒေါ်လာတွေပါအဲ့လိုဟိုကဘာဝရအေဂျင်မထားပါတော့အဲ့လိုလူတွေကျွန်တော်လိုင်းနှုတ်ဆက်တာတို့ပြီးတိန်းစီအကလပ်တွေပါသွားတယ်လေကမှကျွန်တော်ကတော့ဂျုံခဲ့အဲ့ဂျုံခဲ့တဲ့ဟာနဲ့ဒီနေ့ကျွန်တော်စနောင်းကမနက်ကတွေ့ရဲ့ရေကမှုတဲ့ကောင်လေးပြောတာနဲ့ပြန်တတိယလို့ဒီရွေးမှာကျွန်တော်နဲ့အများနဲ့တွေ့နေတဲ့တခါလေးတွေ့ရဲ့လူတွေကကျွန်တော်ကိုအဲ့လိုကိုပြောနေတယ်ပေါ့နော်အဲအခုပြောနေတာဟာအဲ့ဒါနဲ့ဆက်ပြီးတော့ဒီရဲ့ဘက်မှာကျွန်တော်ကပြောမယ်ဆိုရင်ကျွန်တော်ကကျွန်တော်က daily blog တွေ night blog လေးကျွန်တော်ရိုက်နေတော့ကျွန်တော်ဒီ blog နဲ့ပတ်သက်တဲ့ video တွေဝင်ဝင်ကြည့်ရပေါ့မြန်မာပြည်မှာကြည့်ရမဲ့ဟို blogger တွေကသူတို့ကအဲ့ဒီအစားသုံးတဲ့ပတ်သက်တာတွေခီးသွားတာတွေပြီးရင်သူတို့ရဲ့နည်းပညာနဲ့ပတ်သက်တဲ့ phone တို့ camera တို့အဲ့လိုဆရာတွေရိုက်များတာပေါ့များတော့ကျွန်တော်ကြည့်ဖို့တော့ကျွန်တော်အဲ့ဟိုဆရာအနောက်တိုင်းမှာရှိတဲ့ blog ရိုက်ပုံရိုက်နေအဲ့ဒါကျွန်တော်ကြည့်ရအောင်အဲ့မှာကျွန်တော်အဲ့ဒီညီလေးတယောက်ကျွန်တော်ပို့ထားတဲ့ဟိုဗီဒီယိုဖိုင်လေးကျွန်တော်သဘောကျတော့ကျွန်တော်ပြမယ်เนาะကျွန်တော်ပြလို့ရှိရင်တေချာကြည့်เนาะကျွန်တော်စေးထိုးတော်မူတကယ်ပြအဲ့တော့ကျွန်တော်ဟိုမြင်ဝင်းကျေအောင်ကျွန်တော်ဟွာလုပ်မယ်ကျွန်တော်မှာအခုကဟိုကျွန်တော်သုံးတဲ့ laptop လေးရှိရဲ့ပြီးကျွန်တော် USB monitor AOC ဒီတလုံးကိုကျွန်တော်
ဒါ type c ချိုးလင်းနဲ့ချိန်တာအဲကျွန်တော်အနည်းငယ်ကျွန်တော်ပြတယ်ကြည့်နော်ကျွန်တော်ပြတော့တခြားကြည့်နော်ခင်ဗျားတို့ဒီ6ပါးအနည်းငယ်ကျွန်တော်ပြမှာကကျွန်တော်ရန်သဘောကျတဲ့ what food you say ထိုင်ရတော့နော် food okay ဟုတ်ခါရလည်းနေလို့ပါ you have been what you say မီနူอ่ะမီနူ no you have shawn noodle shawn noodle no shawn noodle shawn noodle chicken feet pork feet pork yeah เฮ้ยช่างเข้าด้วยรู้ด้วยตอนแรกกะว่าจะไม่กินนะจ้าได้จ้าจ้าได้จ้าล่ะสิเจอรอบเข้าเปลี่ยนจ้ามั้ยเนาะเจอรอบเข้าเปลี่ยนจ้ามั้ยเจอรอบเข้าเปลี่ยนจ้าชานูโดชานูโดชิคเก้นพิกพอกพิกพอกเนี่ยเฮ้ยช่างเข้าด้วยรู้ด้วยจ้าได้จ้าล่ะจะไม่กินนะแต่พอเดินผ่านเราจ้าได้จ้าล่ะเราก็จ้าได้จ้าล่ะเราก็บอกว่าไอ้ไซน์อ่ะหลุยပြောလိုက်တဲ့စကားကိုကြားလိုက်ကြလားတတိယမျိုးတစ်ခုကျွန်တော်ထပ်ဖွင့်ရမယ်ကျွန်တော်ထပ်ဖွင့်ပြမယ်နော် you have shawn noodle shawn noodle ဆက်ကောက်တယ်ကိုမေးရ shawn noodle shawn noodle ဆက်ကောက်တယ်ရှိရဲ့ chicken feet ကြက်လောက်ဝက်လားတဲ့pork feet pork yeah เออช่างเข้าด้วยรู้ด้วยตอนแรกกะว่าจะไม่กินนะแต่พอเดินผ่านเราโอไซอันดูอ่ะชิคเก้นอ่ะปิกลาแหละไอ้เราโหท้ายอ่ะกองนี้อ่ะปอกแกดูดูว่าแบบปิกเนี่ยปอกเนี่ยတော့ปิกอ่ะแบบปอกก็ได้ดิซ้าตอกดิด้วยตรงๆเนี่ยวัดตาบ่เนาะไอ้เฉยมาซันชินပြောได้แกซันชินอ่ะอเทโหล้ํามาได้แต่สกาวจ้าไล่ล่ะไอ้เนี่ยจนเราตีได้ปอกอีเกวดูအဲ့လိုပဲတတလို့ပေါ့ဗျာပြောဖို့ကောင်းပါတယ်ဒီနေ့ကတော့ကျွန်တော်ဒီညဘလော့ကအခုရည်ဒီကအကွက်လေးတစ်ခုနဲ့ကျွန်တော်အားလုံးနှုတ်ဆက်ပါတယ်အားလုံးပဲအိမ်မလာမဲ့ပါတယ်အခုကျွန်တော်နှုတ်ဆက်တယ်ဆိုရင်စနစ်ဟာကိုကျွန်တော်နောက်ဆုံးတစ်ခေါက်ကျွန်တော်ပြန်ပြပေးမယ် What you say Minuno you have shawn noodle shawn noodle no shawn noodle shawn noodle chicken feet pork feet pork yeah hey shang kao zuan lu du wei chicken feet pork feet pork yeah hey shang kao zuan lu du wei